တို့ညာရဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဆီယာမခင်နင်းယူရဲ့မျက်ရည်ထမင်းအယမ်းဆိုတဲ့ဝိတ္ထုလေးကိုဖတ်ပြကြပါရစေရှင်။ချစ်သူအပေါင်းမှာကွဲကွာသောသူတို့၏မျက်ရည်ကိုအကျိုးစီးပွားထွက်မြောက်ခြင်းဖြင့်လက်နှင့်တူသောမေတ္တာစိတ်ဖြင့်ဂျီတရီဘူဝနာဒိဒရဓမ္မရာဇာမင်းသည်တုတ်ပြင်းမည်။စိတ်နှလုံးပူဆွေးသူတို့၏နှက်ရည်ကိုအကျိုးစီးပွားထွက်မြောက်ခြင်းဖြင့်ရေနှင့်တူသောကရုဏာဖြင့်စေကျော်ပြင်းမည်။ဂျီတရီဘူဝနာဒိဒရဓမ္မရာဇာမင်းသည်လက်ရာလက်ဖြင့်ပြည်သူအပေါင်းအားထမင်းမုံပေးမည်။လဝဲလက်ဖြင့်လူအပေါင်းအားပစ္စည်းဥစ္စာအဝိပစိုးပေးမည်ပြည်သူအပေါင်းသည်အမိရင်ဝင်ရှိသားကဲ့သို့ရှိကြမည်ဤသို့ဂျီထရီဘူဝနာဒိဒရာဓမ္မရာဇာမင်းသည်အကျိုးစီးပွားဖြင့်ဆောင်ထင်းမည်ဤရွှေစည်းုံကြောက်စာကိုကျွန်မတက္ကသိုလ်တွင်ပညာသင်ကြားခဲ့ခြင်းကသင်ခဲ့ရသည်သင်ကြားနေစဉ်တုန်းကတော့ကရုဏာရှင်မင်းတရားကြီးအားတွေ့မြင်လို့စိတ်ဖြစ်ခဲ့ဘူးသည်ကျောင်းမှာထွက်တော့မှကျမတငယ်ချင်းများကိုတွေ့ရခြင်းနဲ့စံစစ်သားမင်းကြီးအားတတိယမိသည်အထူးသဖြင့်မင်းကြီး၏လက်ကိုခိတ္တငားယူလိုပါသည်အဘဲကြောင့်ဆိုသောပောက်ကံရာမနေပြီးတော့ရှိသောအေယဝတီမြေကမ်းမမဟုတ်ပါဝါခင်မမြို့၏မြစ်ဖြစ်ပါသည်ဤမြေကျောင်းကိုစုံစမ်းပြီးမလာခဲ့စဉ်ကကျမတွင်ငယ်တငယ်ချင်း2ယောက်ရှိသည်ကျမပါဆိုလျင်3ယောက်မိဘတိုက်မြုံကမခွဲခွာရခင်ဆိုတော့ကျမတို့ချမ်းမြေ့တရားကြပါသည်တယောက်ကမလှရင်ဖြစ်၍တယောက်ကများဖြစ်သည်မုတိထန်စွာရသွန်းသောညတွင်ကျမအိပ်၍မရလှိုင်းတဖို့ကြွနေသောဝါခင်မမြကြီးကိုမြင်ရောက်နေတတ်ပါသည်မုတဲသောနေ့တစ်နေ့ကိုလည်းပြန်လည်အိပ်မက်မက်နေတတ်ပါသည်ထိုနေ့ကညတွင်ထိမပ၍ကျောင်းစင်ချိန်မှာသူတို့နေသောရွာတစ်ဖက်သို့ရောက်အောင်ကျမနှင့်မလှရင်သည်ကတို့နှင့်လိုက်ပို့ကြသည်အိမ်ပြန်ရောက်တော့မလှရင်အမေဤစူပူတန်ကိုကြားရသည်ရေဦးနေတို့ဖြစ်ထင်နေရလားမလှရင်တို့အိမ်နှင့်ကျမတို့အိမ်မှာနောက်ဖွေးချင်းနီး၍သူတို့အိမ်ကပြောသည်မှကျမတို့ကြားရသည်ရှင်နှမ်းမှာတော့မြ ాయి အခက်အခဲကိုမလှရင်နေကျမကူညီလိုက်ရသောစွန်စားခန်းကြီးကိုကြည်နူးမိ၍အမေစူတန်ကိုစိတ်မထီခိုင်းကျမခင်ရောက်တော့ကျမတို့သုံးယောက်အနောက်ပိုင်းကျောင်းကြီးကိုပြောင်းရသည်ရသည်နက်နက်ကျောင်းတက်ချိန်တွင်တစ်ဖက်ကမ်းမှကူးလာ၍ကျမကိုအရင်ဝင်ခေါ်သည်ပြီးမှမလှရင်ကိုဝင်ခေါ်၍ကျောင်းကိုသွားသည်ကျမတို့အိမ်မှာဖျားကြီးလမ်းမှာဖြစ်၍ဖျားဝါရှိဒေါ်ကြည်ပန်းဆိုင်ကိုကျမဝင်သည်မြမနှင်းစီပတ်ရောင်သုံးဝင်ကိုကျမဝယ်၍သူတို့ကိုပေး၏သူတို့ခေါင်းတွင်နှင်းစီရနံ့သည်ရင်းနှဲ့တင်းပြန့်သည်သူတို့သည်အပြူဖားဖားဖြစ်ကြပြီမို့စရုံးနှစ်ပန်းကျင်းလာသည်ကျမကထို့အချိန်မှတိန်းစာမျိုးမှသရောက်ကိုကလေးနှစ်ညံ့၍ပန်းပန်ရစေယခုတိုင်လဲနှင်းစီပန်းရောင်ဤမှုပြန့်ခြင်းသည်လက်ဆက်သောပန်းနုလွာတို့အပြူဝော်ဝင်စတန့်စင်ချမ်းမြေ့ခြင်းဤပုံပြများကိုပြန်လဲပြောကြနေစေဘဝသည်ပွင့်ဖက်လွာလုံနူးညံ့သည်မဟုတ်တော့လဲပြန်လည်တန်းတာချိန်တွင်ကြည်နူးနှစ်သိမ့်မိသည်ကျမတို့ကျောင်းကြီးကိုတက်ရန်သွားကြချိန်တွင်ဥဖိုးထင်ကျောင်းကိုဖြတ်သွားရသည်ထို့ကျောင်းသည်မြမစာသင်ကျောင်းအလယ်တန်းဖြစ်၏ယခုတော့ကျောင်းမဟုတ်တော့ဆရာကြီးလည်းကွယ်လွန်၍ကျောင်းသည်အိမ်အိုကြီးဖြစ်ရနေသည်ဥဖိုးထင်ကျောင်းတွင်ငရေကကျမတို့သုံးယောက်အတူနေခဲ့ကြသည်ခဏတန်းတွင်1300ပြည့်အရေးတော်ပုံကိုကျမတို့ဆောင်ကြသည်ဆရာကြီးရောဆရာလေးဥပစင်ဥထွန်းတင်တို့ကဖြောင်းပြတော်လဲကျမတို့သည်ကျောင်းသားများနှင့်အတူသပိတ်မောက်ထွက်ခဲ့ကြသည်နေချင်းစံချင်းတရားများကိုမြို့ဤ၄ပြည့်၄ရက်တရားပွဲများကျင်းပခြင်းတွင်ကျမတို့သုံးယောက်ဟောပြောပါဝင်ခဲ့ကြသည်တရားဖူးချင်းလက်ကွင်းဆက်များကိုဖြတ်ကျော်၍တရွာဝင်တရွာထွက်
Do ma si yong win the kemiani adu. Tamaru jang nam yadi. Jay yam yago si yong yi trakejadi. Toba di. The bay lang yi jang yan de chin rin. Asu yaga. Sami wago son la rin si sin bi. Tarai. Match la si chin rin. The bay mong nido jang piti. Sami wearing. Tamaru dong ya. Chacha momo amin gay yi. Sayaru nyu nyi muma. Lum yaka yabadi. Chakura, tomorrow don't yaw di, san yin zara dwi ni, nai se san jing yi gu, la di la maung dang a, dun dwi ho gae du miya ma ho jo. Andri ni, ala aba ni, di mui jin ni, abie. Ma la yin a, dok dok piu piu ni, mu mu ii ii piu di. Miya ga abie di, miya yi dok dwi piu piu. Tomorrow miya si dhe rin o, turu miya na miya di, nin si ban lo, lan sa nu ne di. 但是因为现在比较巴的，这种啊咯，爸爸哥，都是这种啊，年纪不很老，怎么没样的？奶奶全部背的，不然要是平时都没好熟人哦，怎么没注意呗？这边客人虽然好呢，怎么老爸妈没来家，一边计划一个，亲们来也家的。 我看妈妈妈咯，这妈你们来，阿下农业楼上我们家人帮人家的。妈个咯，这怕干嘛？顾么来了吧？俺原本弄没的成的，都着人家，伢的一月要比批的，俺原妈欧西他帮家的。秘书爷，秘书，咱来人苏下到课堂哦，等伢女人这妈家来伢的，这妈的。 米布边头出来，哎，那屋子阿妈，没来人我追阿的，都没弄伢的，飘飘白白骗你的，伢哩，伢没洗头，没来人啊，毛巾半截飘伊，没洗头，好啦，这么个，都是个个拿么嘞？哎，要咋弄来多比？飘飘，这么吹两多把的，没用的路来骗你的。 怎么呢嘞？顾爷妈呢？爸，顾爷妈。哦，秘书啊嘞，顾爷妈呢吧？说嘛。怎么的？谁家耍太差米？骗嘛骗啊！李军哥，都弄阿爸老啥家么嘞？怎么的？张家不办件变啥骗？没工没米的。没不啦，秘书，顾爷妈没办呀，没办些女呗。 好吧，伊，顾爷妈没把面嘛，没办些的体面撇家的，花开满牛，绿光展艳，明白满意的。比如，顾爷妈我这屋里头大，张妹妹，这么些年嘛，大伯没住，顾爷妈的，难免你来啊，飘飘暖暖，新颜悄悄撇的，那人伯伯你，你拢来的，张妹妹，这么阿妈你，可能真个来个阿猪猪。 这妈阿妈讲出来，这妈老大虽然昂来的，顾爷妈啊，看到这妈不着，那是我们将来老阿妈来，都弄这样的家了，没事没地步，这里哪么家没有？哦，现在他来一下过这两年阿妈啦，没事耶，没把他们将来呢，都没样了，阿可别做没有拉表嘞，没有别阿婆事情没办嘞，都弄来看病没嘞，一包呢。 这么个，你多少收来的？没来人的，应该变做大一。这么个咯，隔壁某人厂里个追你米的，找你个来个，这么等个怎么样的？都是吃给啥个？别找妈妈表。阿别这样子的，这么那么冷的，这样撇的，混账不要，这么个把这奶妈米呢？米的，这么吃得几的？啥来着的？ 电车这样别连，这样样的，将来电车到底堵的，堵不完转，堵一转一车呢，老弟被骗了。秘书，没明天还得是多，谁要买那上楼住多吧？谁要买么多啊了？这马路谁要买来着？这一点，那上楼过两百一。
ညနာကမตายရငါတပည့်တွေကိုဆီယာမတန်ရောင်းစဉ်ကြည့်မိတယ်မြောက်တယောက်ကတော့ကွယ်ဘလို့ဖြစ်သွားတယ်လဲမသိဘူးကျမသည်ဆီယာမညနာကိုမောင်းကြည့်မိဆီယာမသည်ကျမလိုပဲကိုယ်ရမနဲ့မြောက်ကိုသဘောတူဟန်မရှိဘဲသူတို့ဘာလို့စားမလဲမောင်းရောင်းကပညာလည်းမတတ်ဘူး ဆီယာမသည်ကျမနှင့်ထပ်တူတွေ့၏နလှရင်ကပြောတော့ကိုရင်မောင်မိပါတွေကမြေပိုင်ရှင်တထေးတွေတဲ့ပြီးတော့တူတီတော့သားအေးပေါ်ဆီယာမကတော့တထေးသားတွေကိုပို့ကြောက်တယ်တူတီတော့သားဆိုတော့ပို့ဆိုးတာပေါ်ဆီယာမကဒါပဲပြောကပြန်သွားပါသည်တထေးသားသည်ကြောက်စရာလုံးဆီယာမ၌ တထေးသားနှင့်ပတ်သက်သောပြဿနာရှိခဲ့ဘူးပဲလိမ့်မည်။နှွေကန်၌ဤမွန်းတဲ့ချိန်အတွင်းရန်ကုန်ရက်များကိုကျမအင်ဆိုင်နေရစေကာလာ။ညနှူတို့သည်အိမ်ပျော်နေကြ၍ရေကြီးကိုလည်းရှာမတွေ့သည်။လမ်းဝေးသောမုတ်တုံကိုမျောလင်းရင်ရှောက်ခရရသောနှွေရက်များသည်ပင်ပန်းနွမ်းဟိုက်လာပါသည်။မိစုညချံကုန်ရောက်နေတော့တွေ့ပါ။ လာရင်ကျမဝန်တာသွားဤမလှရင်စာရင်းတွင်ပါသောလိပ်စာတိုင်းများကိုကျမသွားတွေ့သည်ရေကြီးရမျက်နှာရကိုရှာရင်တွေ့ခဲ့သောပုံမြင်များကိုကျမတငယ်ချင်းကိုပြောပြမည်များအိမ်မော်တို့ကျမဖြင်းနှင်းစွာတက်ရသည်အဘဲကြောင့်ဆိုသောဝါကြံများကကျဲနေပြီဖြစ်ပါသည်ပြီးတော့အိမ်ကနေတဲ့နေတဲ့နေ ကျမကိုပိန်သေးသေးတံကိုပင်ခံနိုင်မှာမပေါ်။ဝါထရံကိုမှီ၍ထိုင်နေသောမြကိုကျမကြောင်ရွံ့ကြည့်နေမိသည်။သူ့မျက်လုံးတွင်မျက်ရည်တွေဝဲနေသည်။နှုတ်ခမ်းကထူအန်အန်နှင့်မျက်နှာကဝါဖြော့နေသည်။သူ့ရင်ခွင်တွင်နှုတ်ဆွအရွယ်ရင်သွေးငယ်ကိုပွေ့လျက်။မိစု။သူ့အတန်က ဆုံးနေနေသည်ကျမသူ့အနားရင်ထိုင်ချရင်သူ့လက်ကိုဆုပ်ကင်ထားမိသည်မလှရင်စရာဆာရလို့မဆုလာခဲ့တာညနေမကောင်းလားဆေးကူရအောင်လားမဟုတ်ဘူးသူ့ရန်ကုန်မှာအလုံးလုံးမှာမို့ညလိုက်လာတာဟင်ပြောင်းလာတာပေါ့ဟုတ်လားတာဥလေးရောရွာတက်မှာတော်တော်နဲ့ထားခဲ့တယ် ဒီမှာဆိုကောင်းတာပေါ့မဆုလို့လည်းရှိရယ်မကောင်းဘူးမိစုမကောင်းဘူးကျမသည်ဘာမှစမပြောရင်သူသည်လက်ထဲကကလေးကိုကျန်းပေါ်ချသိသည်ကလေးကိုထွေးပတ်ထားသောအနီးကပြုံနွမ်းနွမ်းအရာမှိုင်းနေသည်ဘလို့များဖြစ်လာကြတာပါလဲမိစုကထင်ပါပဲများတို့လင်တွေသားတွေနဲ့ဝါခင်မှာမှာပျော့ပျော့ရွှင်ရွှင်ကြံရိပ်ခဲ့တယ်လို့ ကျမကဘာမှမဖြစ်တကယ်တော့လေငွေရမြေရင်သူတို့အခြေစိုက်ပေးလိမ့်မည်ကျမသာရန်ကုန်နေလေးဘက်ပြစ်ကြနေသည်ဟုကျမကထင်နေပါသည်ဝါခင်မမအလုံးကရင်စမပြေဘူးလားခုဒီမှာအလုံးလုံးမဲဆိုရင်လဲကောင်းတာပဲမကောင်းပါဘူးလို့ပြောနေတာမိစုအခုများတို့ကပြန်တော့မှာဟင်ဘလို့ ညာအခုလာရယ်အခုပြန်မလို့လားအေးညာကတပ်ပြင်းရှိုက်လိုက်ဤသူ့ကိုဝင်းဝင်းယုံကခေါ်တယ်သူစန်းနေရာတိတတာမိစုတည့်ရမဟုတ်လားသူ့လက်တံကိုကြိုက်လို့ခေါ်တယ်တပွဲကို90တနေ့ကို2ပွဲတည့်ရမယ်ထို့စဉ်ကဝင်းဝင်းယုံနဲ့ပြကြံများခက်ကောင်းနေစေဖြစ်သည်ဟဲတော်တာပဲတနေ့တရားဆိုတာနဲဝင်ဝင်လားအေးပေါ်အဲ့ဒါသူကမလုပ်ဘူးတဲ့ ကျမကဘာစအဟောင်းသားနဲ့ငိုင်သွား၏သူပညာကိုနှိမ်လို့လိုက်မဟုတ်ဘူးမိစုရဲ့ဝင်းဝင်းရောင်တီးဝိုင်းကောင်းကောင်းကစီကံထားထားတယ်တီးဝိုင်းတီးနေတော့အရက်မတောက်ရဘူးတဲ့သူကအရက်မတောက်ရရင်မတီးနိုင်ဘူးတဲ့မြားကြီးအတန်းသည်တိမ်ဝင်သွား၏ကိုရင်မောင်ပညာမတတ်တာသာသိသည်အရက်တောက်တတ်သည်ကိုတော့ကျမမသိ
tuh naulai dua orang ga, kena jaya mama awalnya tuh gu, leteh ayam lah, lu ngah atau yang ngah apa aja nih? Adi tema, siapa leh dua deh ini, masih ubah deh, hujan masih kaya apa yang ini? Pun hari lo aku cing mama beli aja no, tapi me, ada yang bina masih bima, tuh ma ada bina sih barang misu. Aku cile, tu seni ada aja kita bina nih, tu atau mungkin naik nabe. Tapi mana tu mah, alam lu cincin masih u. Tapi aku asal kami yang mesti gayu. Mesti gaya, masing zaman mula, lu mesti ramai macam apa? Kita agam mesti ye. Atau yang lama biar biar orang mesti ye. Lu ya pun tuh lu cari. Mian tu nasi ni ada di dalam ah. Tu lah tu ya, main macam apa kau cincin mah? Tu apa tengok segi, mesti naik u. Senjat cincin ni biar kau cincin, berang mah mesti gayu. Mesti apa ibu? Nyanyang ya bo. Pido misu. Do mei ma taari haa ka baare. Lubi bo aga balu nini. Do na leta bii. Do o chelo. Pio bian laya maabe subi. Do taare li. Nyata ma. Gori so ma dango jaya baadi. Saari aapi. Siya ji pi mooni yido saare ri. Jama papu baadi. Kingo da yae. Mao aalong pio bian baame su do. Eche ta ma kasa ta ma miya yi saka go. Cemaru amu tu mimi, macam tu mah, sihat hati. Tapi mana, mian biar ti mah, mana? Seni aku lalu tanya mah di sini biar jadu, kau yang mau ini sekarang mian aku, mian aku tenyo beli ni. Malah na tu itu kaku, licu biaya ni, mian aku di sini pegang pegi beli ni. Ni mungkin lo sangat iri, di sini bawa di, tak mau licu. ช่วยใจงูใจตะลุลุนี่แต่ผิวเขียนยาสมกาดอแล้วมั้งช่วยนั่นเอาตัวจ้าลาดอตัวจริงอ่ะเจ้าเวียนไปดิที่เป็นแม่กูเป็นเจนตุยมาแล้วน่าจะดูข้ากูคนสุดที่น่ะเวียนเห็นนั่นสาดีดิที่ตัวยังเงินตัวคงเส้นลูชาไปเลยมีป้าจะไหนมามีนี่ที่ดีสุดเลยก็สกุลยังจริงอ่ะสายจะมาดิ สกุลยังไม่เหมือนจริงมาบ้าไปยี่ตัวก็เพราะว่าซื้อจมูกคงใช้ยาบ้ามีนี่จะมาแล้วเงี้ยจริงอ่ะมีอะไรจะลงมานั่นจะเป็นงูตาจีดิอยู่แรงเป็นสิ่งมันมีมีเก๋เส้นไม่ใช่หน้าจ่ายไม่ไล่ตัวมีอะไรเพราะว่าตัวก็ยังไม่ใส่ใจเลยมีอะไรยังใส่ยามาไปมีอะไรเป็นยาเด็ดเลยแล้วลุงเชนจะใส่เลยสิเด็ดถ้าส่วนยังพาลุดีเลยจะมาก็มีอะไรอาบีไล่บ้าดิ เขาเจ๊ดีกันเลยรึงานลูกพี่อังจูซาไปเอาไหมมีอะไรต่ออะไรตุลูเบ้ลูจอลีตุลูลูบอมมาพี่อังหาเป็นยาเต็มไปยามมาปอมิสุมาลายอ่ะมีอะไรเอาเทปพาเลยามเลยลูกเซนซานีละมีอะไรจะมาอย่างเลยมะกาวตุมีบารีอะไรยี่ปันเชนคิกาโกมีมะฮอลละสี่ยาไทยซานีอ่ะตัวอะไรพิมพ์ดีละมะฮอลละมีอะไร ว่าแค่มาอุบยันจะโดนเนี่ยคลีรีกูท้าแกไปเสียเพียบยันเจเน่ก้าวเน่งั้นสุดท้ายแต่ละกูยิบามะมีอาจจะมาอยู่ตาคิวไซโน่นั่งในตัวเนาะตัวจะมาให้ก้าวไหนวิเสียเพียบเต็มจะไหนเอาไว้เงินจูบันไปเลยจ้าบ้าดิมีอะไรว่าแค่มามาเสียมาลงนี่ดิมันจะมาจ้าตุ๊ดทำมาซาลาดิ อาจารย์เนรีอาจจะยาวสาดพี่มาลีต้องอยากกูจุยได้จะมารู้กูตรียาจ้าคลิมาลีรีอาจารย์เนสาดใจในสอดีกูยันท้าจะเดินพิงใส่สู้หันพิงเอาอย่าต่อเลยเช่นนี้มาคุณเลยจ้าตัวต้องอยากรู้เบ้หูจุยมีจ้าสาเรื่องปลาลาจะดีกูยังมาจ้างหัวเราะพามาเทมีตัวกะลีเดียวบีเดียวมือใจมารอสาเทียดีอยากจ้าลีเนียเมงคลีต้องอยาก ในอุบัติการมาแล้วจะมาว่าแค่มากูเพียงไงดีมีอะไรประกันกูกู้ไงดีตัวดีมีอะไรเลี้ยงเนี่ยจะมากูจูบยามาดีมีอะไรพี่อาเป็นอะไรมีอะไรตัวไม่ใช่เราเฮ้พี่ลุงเลยพี่มาไม่ตีมีอะไรตัวมีบางอุบัติเหตุอะไรหัวมาเลยคลีรีคลีง่ายดี งูจุ้ยนี่ตัวตัวมีกินเนี่ยจะมากูใส่จีนี่จ้าดิคลีมีอะไรก็พ่อพูดพี่พี่ไม่ใช่ละตัวก็เลยจู่จังพี่มาพี่เรา
จะมาใส่เวมามีหรือตัวดอแม่ยิ้มยาวตัวพะจานี่ตัวตุ้มยานางูจะมาไม่จีเอ๊ะชัดเจนเลยเว้ยจะเสตตามินจิโกตรียามีเพียงนี้ชิดตัวป้ามาเกว้ากว่าตัวรู้อีแม่ยิ่งกูแล้วเนี่ยตัวดอมีตาใส่เพียงตัวเปลี่ยนนี้ใส่มาลองปูสวยตัวรู้อีแม่ยิ่งกูเช่นเนี่ยตัวดอกี่ยูนาเพียงใส่จอบเปลี่ยนนี้ และยาละเพียงปีดูป้าอาทำไมมองไปมีแล้วเวลาเพียงดูป้าอาพิสูจน์เอาซะเอาไว้ประสบไปมีจะมาละกะและจันโตลาดีก็ยุ่งหน้าเช่นมินได้ยาจีเกิดมาซะยาอีเมียอยู่แล้วมันตรงไหนก็รีดูหูทอมะทำไมมองเอาไว้ประสบกูมาไปไหนมาจีย่ากูน้องใส่วีวันนี้จ้าทว่าขาลาเกจัดดี แต่แม่มองกูยังมาคือตัวบริโกจิมิดีเฮ้แม่สุแม่รู้สิลาเลยล่ะล่ะเฮ้แกจอยมองลีบยาเดจอยพี่ดีเจ้าหนีลงอ่ะชอบที่พักกูกูลานี้จะมาเรื่องไงจริงตรงอย่างซานี่จ้าอีกเว้ยก็มาลีบเอาไว้จุดอะเว้ยพาพี่หลุดเลยจอยยังก็เรากูยังมองสงหน้ากันเลยลูกพามันมาเปียว ไปเปลี่ยนยาปามเลยไม่รู้ส่งไหนเลยสุดาตุ้มดีบูมองยังมองอ่ะตุ้มีบารีชีเลยเป็นสิ่งอยู่จ้าเอเจ็บริตาแม่เป็นสิ่งเลยไม่ใช่อยู่ยังช้าเอเจ็บตาแม่อาศัยพลายดอกไม่เปลี่ยนจะมาอุกเอพันนาจุยพันนาสวยเอาไว้ดูเอาไว้เจ้าเอเจ็บตาเปล่าเว้ยน่าสงแม่ไม่อยากสวยมิวที่อยากสีตัวลงมาส่งตัวละแม่เลยตัวเราไม่เป็นไม่ตัวใหญ่ก็จะมาสวย ตัวอย่างก็โกงมองแต่มาคุยมองนะตัวโกงมองยาวอุดด้วยเที่ยงคืนไล่ด่าเว้ยไม่มาว่าข้าจะไปเล่าเรื่องด่างานจะข้ามาไม่ได้บุบุตุ้งเลี้ยงพี่กูไม่เอาไปเปลี่ยนยาปารมเลยแล้วก็มาปีนยามันจะด่าแท้เล่าเรื่องเฉินซิงไม่ใช่ด่าปูโซเลยชาติตัวเจ้าเอี๊ยสักข้าก็จะมูชีลาดีมาไล่ยังดีลูรูปีนยาเอรุยเล่าเรื่องนี้ยาเอรุยแกยาพี่เนี่ยดูทว่าความตัวยาบาดี จะมาว่าเรนอชิลียาตัวนุยเมียกงซองบีมดตรงดีเอ้อกางจ้าหุ่นยาวลาดีเอ็มยาตัวมูจะมีอะไรสกายเป็นเช่นเดียมยาเต็มเปลี่ยนลาดีเพราะว่าน้องเจนุยมูอุ้งเนี่ยสมยาดีมาแกงกางดีจ้ะยันนูรูนูจ้าลาจ้าเจนยาวลาตัวค่ะจะมาดูตรงยาจุนอันเงี้ยจนจะมาดีเป็นลีพบว่าสุขพิบีลาเกบี ยากอบลูนีบาลีเชื่อที่อ้อข้าปีบายาเว้จะมาอัดวีดีมีเงี้ยอีสานจะแต่งเจ้าแค่จะเปียตัวดีย่าข้าเป็นสามจัตโตพายานาติตทีตาปมยงงูมีรูอาเปียจ้าเก็บบีบีตั้งเงี้ยอีสานจะแต่งดีใส่บีบอลาดีตาเตียพิ้งเชื่อวีดเซอีมานีเลยซาเปมจะ มีปลาสุดเด็ดขนาดใหญ่ดอกเอเชียนับจำยาวเบี้ยมามาตีปัญญาตีตาลีตัวทำมาจากเอเชียไหนน่าเอาซะชีดิงหาโกมีอาสวาจงบ้ามะกังโคดูชูเย่เบี้ยเช้าเอ็งกูเช้าเนี่ยท่องท่องเจเนี่ยคนละสวยกาจังซาบาลเลยนินดาลูไม่จูจะใหญ่หูใช้ปูไลจ้าชวามาทวีโจมาเตดีกังเดลินตาจ้าอีดี พ่อพ่อเพียงไงดีซาจะบีจะมาสีบีลาดีพ่อพ่ออันหลุดตีตาดีแค่สิล่ะจะมาดีมีเงาพายเวชายสีเดย์ตายตีแค่สิสีเดียวค่ะพายันดีตีตาดีเช็คกูแค่จุ่มเปลี่ยนแรงวิญญาณลาดีกี่ทีมีอะไรจะดีมาพายันดีตีตาดีแบบมหัศบาล่ะ ชัดเจนเลยเว้ยก็ยุ่งหน้าเช่นจะสตาร์มินจิโก้ตรียาลามีอีตัวอีมีตัวละกูจะมาจ้างแขนลูกบาดีเอเกย์เว้ยจะสตาร์มินจิอีละกูจะมายาบีสุจาบาซูกูยังมองลูกพยานนาทีตัดที่ตากูจะมาจุยบาลีตัวอ่ะเมียอีกูเป็นตัวเบียมีแล้วทำไมกูเป็นคนยามีแล้วเอเจกูเป็นใจยามีแล้วเปย์บุลวะ April 1980
ဆုံးထိနားဆင်ပေးခဲ့လို့ကျေးဇူးတင်ပါတယ်ရှင်။